Yoma Kanji Sabi Lila Jabazo Kanji Shiko, Dwajame A Kanji Shi and Nasachan Nasako, General Sabi Lila Jama Jabale ကဲဖျားခဲ့တဲ့တစုံတစ်ခုပြောမယ်ဆိုရင်တင်းအောင်လုံးမလားတဲ့ဖျားတင်းစနီးကိုချက်ဖို့ပြောရင်အတင်းတော့ချက်ဖို့ပြောရင်တင်းလုံးနိုင်မလားကျွန်တော်တို့မေတ္တာဖျားခင်မေတ္တာဝေမြချမ်းမှာဖြစ်တယ် ကျွန်တော်တို့လုံနိုင်ပါတယ်ကျွန်တော်တို့မတတ်နိုင်ဖျားသခင်အကုံတတ်နိုင်တယ်ဖျားဖြစ်တယ်ဖျားသခင်ပေးတဲ့ခွာနဲ့လုံနိုင်ရမှာဖြစ်တယ်ကျွန်တော်တို့ ဝိညာဉ်တော်ဖြားနဲ့အသက်ရှင်ဖို့တုန်တင်ခဲ့တဲ့အရေးတစ်ပတ်ကကျွန်တော်တို့ဝိညာဉ်တော်ဖြားနဲ့ဘယ်လိုအသက်ရှင်မယ်ဆိုတာကိုစပီဝင်များလာတယ်ကျွန်တော်ဘယ်လိုသွေးခေါ်စီချင်မယ်ဘယ်လိုလှုပ်လှုပ်မယ်ဆိုတဲ့အရာတို့ ဝင်များခဲ့တယ်ဒီနေ့မှာတော့ကျွန်တော်တို့ဝိညာဉ်တော်ဖျားနဲ့ဘယ်လိုလှုပ်လှုပ်ကြောင်းလဲဆိုတဲ့အကြောင်းကိုကျွန်တော်တို့ဆက်ပြီးလေ့လာကြမယ်စွတောင်းခြင်းနဲ့လှုပ်ကြမှာဖြစ်တယ် ကျွန်တော်ကစာတင်းရဲ့ဝိညာဉ်ပကတိနဲ့အသက်ရှင်တဲ့အကြောင်းပြောခဲ့တယ်ဝိညာဉ်တော်ဖြာနိုင်ဆုတောင်းမဲ့အကြောင်းဒီနေ့ဝင်ပြောမှာဖြစ်တယ် ကျွန်တော်တို့အများဆိုဆုတောင်းခြင်းရဲ့တကူးကြီးခြင်းကိုအားလုံးမသိကြတာများတယ်ဝိညာဉ်တော်ဖျားနဲ့ဆုတောင်းခြင်းဆိုတာဖျားသခင်နဲ့ပတ်သက်ခြင်းပြုခြင်းတမျိုးဖြစ်တယ်
ဝိညာဉ်တော်ဖျားနဲ့ဆုတောင်းတဲ့ဆိုတာကျွန်တော်တို့တယောက်တည်းတပတ်တည်းဆုတောင်းခြင်းမဟုတ်ဘူးတဲ့ဝိညာဉ်တော်ဖျားနဲ့ဆုတောင်းခြင်းဆိုတာကျွန်တော်တို့ဆုတောင်းတာဖျားတကယ်နားညောင်းပြီးတော့မှဝိညာဉ်တော်ဖျားလမ်းပြတွင်တင်တာကိုခံယူခြင်းဖြစ်တယ်ကျွန်တော်တို့ဝိညာဉ်တော်ဖျားကျွန်တော်တို့ဆုတောင်းခြင်းကိုဦးဆောင်လမ်းပြပြီးတော့လမ်းညွှန်နေရဖြစ်တယ် ကျွန်တော်ဝိညာဉ်တော်၌ဆုတောင်းခြင်းဆိုတာအလိုတော်ဒီကောင်းကင်တော်၌ပြည့်စုံတဲ့မြေကျူးပေါ်မှာပြည့်စုံပါစေတော့ဆိုတဲ့ဟာဖြစ်ပါတယ်ကျွန်တော်ဝိညာဉ်တော်ဒီမဆတော်မူ၏ငါတို့ဆုတောင်းတင်သည့်အတိုင်းပဲဆုတောင်းရမည်ဟုမတိကြသည်တို့ရတွင်ဆုတောင်းခြင်းအမှုကိုနှုတ်မမွတ်နိုင်သောညီးသွားခြင်းအဖြစ်ဝိညာဉ်တော်ဒီဆောင်မတော်မူ၏စိတ်နှလုံးကိုစစ်တော်မူသောသူလည်းဝိညာဉ်တော်၏စိတ်တော်တည်တော်မူ၏အကြောင်းမူကားဝိညာဉ်တော်သည်တန့်ရှင်းသူတို့၏ဆုတောင်းခြင်းအမှုကိုဖျားသခင်၏အလိုတော်နှင့်ညီဆောင်မတော်မူ၏ ကျွန်တော်တို့ကဝိညာဉ်တော်ကိုပျော်ဖို့လိုတယ်မိမိတို့ဆုတောင်းခြင်းနဲ့ဖျားသခင်ရဲ့အလိုတော်နဲ့ညီဖို့အတွက် မိမိရဲ့ဆုတောင်းခြင်းအသက်တာဘယ်လိုရှိလဲ ပြပုံမှာဆူတောင်းတဲ့လူတယောက်လားဒါမို့နေ့စဉ်ဆူတောင်းတဲ့လူလားပြောချင်တာတမင်ရွေးကြပဲတောင်းတဲ့လူလားဖြားသခင်ကအမြဲချင်းပေးဆူတောင်းတဲ့လူဆိုဆရာပြောချင်တာဖြစ်တယ် ဆူတောင်းခြင်းတခါလေကျွန်တော်တို့ပြေးစရာဖြစ်နေလားဆူတောင်းခြင်းအဖြေရလားဖြတ်ကင်မြတ်မောင်းတို့မှာကျွန်တော်တို့ဆူတောင်းရမယ် ကျွန်တော်ဆုတောင်းပါတယ်ပြောကြလဲအဲ့ဒါအရေးကြီးတဲ့မေးခွန်းတစ်ခုဖြစ်တယ်တင်ဆုတောင်းချက်တင်နေရောက်ရမှုရှိလားပုံပြီးတော့မှလေးလေးနက်နက်ဆုတောင်းချင်လားပုံမှန်ပဲတောင်းချင်လား တရှင်ရောဝိညာဉ်တော်ဖျားဥဆောင်ပြီးတော့ကျွန်တော်တို့ဘယ်လိုဆုတောင်းမလဲဘယ်လိုပြောဥဆောင်ဖို့ပေးရမလဲ
Shimboluga, Winjin of Piana, Sutongchia, a Jangya, Likuna Shibiatare. General Arnecho Mazade, Tension of Winjin of Pia. General Summa down that lip, Winjin of Pia Mazava Labe. General, มีเมียสวนสานเนี่ยมีเมียเพชรตันนี่เราเพชรตันนั่นเราลุ้นเนี่ยว่าลุยอ่ะลุยอ่ะตัวเองเพียงไม่ใช่เวลาแต่เชื่อเราอย่างนี้แหละ มีเมียไม่มีอาโกวีแต่เชื่อเชื่อเนี่ยลุยอ่ะ สุดท้ายพวกเราไม่รู้เลยลูกเรียนเพียวเช่นไรลูกเรียนเพียวแต่จ้าเลยจนเราลูกเรียนเส้นชีพไปเลยเลยกว่ากูสุดท้ายพวกไม่รู้เลยกว่ากูอากูไปแต่เช่นพวกเราเลยลูกเพียวแต่จ้าเลย
လူတွေကဖျားမဲနဲ့တူရတဲ့အသက်ရှင်တာဒါပေမဲ့ဖျားမဲလို့မပြောပေမဲ့လည်းဖျားအာမကူပဲအသက်ရှင်တာဖျားမဲအသက်တာနဲ့အတူတူပါပဲတဲ့ဆုမတောင်းလို့လူဆိုတာဖျားအာမကူတာပဲတဲ့ကိုကိုလွတ်လပ်တယ်ကိုကကိုယက်တည်နိုင်တယ်လို့လူတွေအဲ့လိုပဲတွေးတဲ့အတွက်ဖျားအာမခုကြတာလေကျက်သားမှပြောတယ်ငါဒီဖျားသခင်မပါရအသက်မရှင်နိုင်လို့ပြောတာပြတာပဲယေရှုခရစ်ပြောတာပြတာတင်းတင်းငါတို့နဲ့ကွင်းကွင်းဘာမှမလုပ်နိုင်ဘူးလို့ယေရှုကတေချာရှင်းပြတာပြတာဖြစ်တယ်ကိုညင်တော်ဖျားကျွန်တော်တို့အားနည်းချင်းဘယ်လိုမဆားလဲဆိုတာကိုလေ့လာကြည့်မယ်ကိုညင်တော်ဖျားမိမိတို့အသက်တာပါအလုပ်လုပ်ပြီဆိုရင်မိမိတို့ကိုလွတ်လပ်ခြင်းတွေရက်တက်ပြီးဖျားတကယ်ဥဆောင်ခြင်းနဲ့သူအလုံးလုံးတော့ဖျားဖြစ်တယ်လူတွေမဖြစ်နိုင်တဲ့အရာဖြစ်နိုင်လို့ပြတဲ့ဖျားဖြစ်ပါတယ်ကျွန်တော်တို့ဘာတွင်တင်ချင်လဲဖျားတိခင်ပြောဖျားတိခင်ယုံကြည်ဖို့ပဲဖျားတိခင်ပြောချင်ဖြစ်တယ ဦးညင်တော်ဖျားနဲ့လက်လျှောက်တဲ့အတ္တတာဘယ်လောက်လပ်ပါလဲဆိုတော့ကျွန်တော်သိရမယ်မြင်ရမှာဖြစ်တယ်ဖျားတခင်မရှိဘဲကျွန်တော်တို့အသက်ရှင်လို့မရဘူအင်ကိုတီးဆိုမမြတာတဲ့အရာတွေကိုစိုးရုပ်တဲ့အရာတွေကိုမိမိတို့ရဲ့အပြစ်တရားရဲ့စိုးညှုပ်တဲ့အရာအလုံးဖျားတခင်ရဖော်ပြတယ်ကွယ်ကားတယ
When you look out, who's on going to be like a general objective to a cheap pebby or lamp yard with my pet day? When you know piano, suit down to him, she looks in a general idea. A bit a cheap piano, a piadge, a pier, a pico cheap piad at the goods are a general, a bit looching or deny my mom. When you know piano, general doama, a dia, a ya alone, general canzama, this year, my pide. Mimito Zadi the Boma, Mimito Malalumu Yan, to move Toda Trabu, and may I see there? Would you know Piat Kudidale? Piat can sing alone or tea to see the Sudauchini Pupam with nine archet. Piat ke wenyin do lo phya wo atet chin khwe pe bi chano lo atet ta wo u saung lan pya bi yo su taung khwe pe ba u saung khwe pe ba ba no su taung le chin When you know Pia Maza, Chia, Pia, Kia, Giruna, Jesu, or General Omi, I can't damn up today.
mati menyayi pihak ni dia ayah awak pihak dia tinggi alau pihak pihak je dah. ยูรู้เต็นท์ออกมาป่าวันเต็นท์ให้ป่าวันเนี่ยเลิกใช้ชีวิตเราได้ตะคุ่ยเราได้พี่อาทิตย์เนี่ยไม่ทำอะไรเพื่อผู้ Bunyi no piala luar deh, jono luar deh dah. วันนี้เราพี่อาม่าจะเช็คมาบ้านเลยสุดตอนเช้าจันทร์เราเองอาตะกูสีเราสุดตอนเช้ามาพิเศษว่ะเว้ยไม่มีอากูเช่นเลยสุดตอนเช้าไม่มีอากูเลยเช่นเราสองเช้าตะกูสีเราสุดตอนเช้ามาพิเศษเว้ย चलो अकु के लूड़िया रेडीमेड लूड़ा वो बाम सो ये माइक्रोवेव ठेठे नहीं साबित यारे आलोवा अतिन साताओं पु अकोलो वेलो या छेपियों से हम लोग राव ना म्यूज़िक देश चलो तो रे म्याई काम है बालू ने तो बाबा लोग से हम लोग वेचे यंत्र वेचायों में
ก็จုံผิดล่ะปุ๊สว่าเยยะได้เจยะได้อเซ็จๆชื่อแหละบ่เนาะดูลบบ่ลบเนี่ยเซ็จๆชื่อปีลุษิญอเซ็จๆจ่อผิดปีลุษาไปมาจนเราอ่ะมุ่งพุ่ดะผู่ฤทธิ์พุ่ยาล่ะบ่เอ้ามาป่ามุ่งผิดเด้บ่ดังแม้อติสาตรงเนี่ยหลูจ๋าเราเวยไปซ้าเลยบ่ดีหานี่น้ําไม่เลยอู้เด้เอ้อล่ะดิไม่ติดอู้บ่ တခါတလေဖျားခင်ကျွန်တော်တို့ဝင်ထုတ်ဝင်ဖို့ပေးတယ်ကျွန်တော်တို့ကိုဆူတောင်းခြင်းကိုအဖြစ်တမ်းမပေးဘူးပေါ့နော်ဒီလိုပဲကျွန်တော်တို့ဒီမှာကျွန်တော်ခရိယံဖြစ်တယ်ဆိုတာဒီဖျားเจ้ามาลาပြီကျွန်တော်အတင်းသားတွေတချို့ခရိယံဖြစ်တယ်ဒါပေမဲ့သူတို့ခရိယံဖြစ်ဖို့အတွက်အကြိုက်ဆူတောင်းရတယ်ပေါ့နော်အဲ့လိုအားဖြင့်ပြောင်းလဲကြတဲ့လူတွေရှိတယ်တဲ့မိတိုင်းဆူတောင်းပေးတဲ့လူတွေရှိတယ်
ကျွန်တော်တို့ကအဖြစ်မရဘူးတေရွားတဲ့အထိဆူတောင်းတာပဲတေပြီးတော့မှသူတို့ဆူတောင်းခြင်းကပြည့်စုံတယ်တဲ့ကျောဆူတောင်းမှာဆူတောင်းခြင်းကဝိညာဉ်တော်ဖရာနဲ့အတူဆူတောင်းမယ်ကျွန်တော်တို့က So when you're up here to appear at the Sudan up here, to show a sash on the Sudan there. ကျွန်တော်တို့အစင်မပြတ်မချမ်းမလတ်ဆူတောင်းရင်ဝိညာဉ်တော်ဖျားပြုတ်လမ်းပြဖို့ဆောင်ပြီးကျွန်တော်တို့ဥဆောင်တော်မှာဖြစ်တယ်ကျွန်တော်တို့ရဲ့အတ္တတာမှာဖျားခြင်းဘုံတော်ထင်ရှားဖို့အတွက်ဝိညာဉ်တော်ဖျားနဲ့သူဆူတောင်းမှာလှုပ်ဆောင်ပါ
就是说啊，温州佬片有上部看片吧，有上部电视台吧，温州佬片，是当家的时候。